ngã ăn này đối với là bộ hao gì đó thì đối với là ngã ăn này thì lưu thế về đây nào gì là đối với là gì là giáo mà có hao gì đó hao này tức là hao của giá thì là thế là người ta đó cái ngã tức là ngã về cái này gọi là cái nếu tức là gì rồi cái đó Jadi nanti tadi yang saya jadi tadi, lihat dia jangan jadi orang tahu dah di mana berada kerana lawa mesti jadi dia. Di mana itu jaga. Jadi dah kalau masih hari boleh dia jaga jadi berapa. Tapi yang jaga. Kalau kita juga awalnya, mana ni? Jadi kalau dia lawan nala ada anak dia baru.ဟုတ်လားလာတော့လာပြပါဘူးဘုန်းကြီးတရားတကားတော့အပြင်ထဲမှာတည်းလူထဲမှာတည်းကျိုးရတဲ့လာပြရတာတွေပေါ်လာတယ်အဲ့ဒီပြည့်ပါတော့ခိုးလို့သူတို့ကနာကြည့်ဘူးအနှစ်ကြတယ်လာတာဟုတ်တယ်မဟုတ်လားလဲကြလာမလားမလာဘူးဆိုတော့လာမနာဘူးပြပြလိုက်ပြီးအိမ်ညာပြည့်တဲ့ပွဲတော့မလာဘူးဟောဘယ်လိုလာမတွေ့ကြတဲ့ဒီကိစ္စကဟုတ်လားအဲ့ဒါကျိုးရပြီအဲ့ဒါအမှန်ပြောတာဆိုတာကဖြစ်တယ်ကိုယ်မှာအမှန်လို့မရှိရရှိတာဆိုတရားကိုလာခြင်းလို့ဒီစိတ်ကလက်ပါလာလို့ရှိနေတကယ်တော့ဒီတရားတရားနဲ့စိတ်ပါလက်ပါမာခြင်းလို့သွားကြတယ်မှာပါတယ်ဗျာဒီမှာမှာကိုစိတ်ကတကားကြောင့်အာဘာယကပြတ်ပါညာယကပြတ်ပါကိုမပြတ်နိုင်လားသူတို့ကဘာမှမမရှိဘူးလားဟောသမတိရုပ်နဲ့ပြတ်နှိပ်ချက်ပြီးတော့သူတို့စိတ်ကလည်းဘာကြောင့်မှမသိမယုံကြည်ရတဲ့ကိုမရဘူးဒုကြီးလို့ဟုတ်လားအဲ့ဒါကဓမ္မကြီးတွေဘုဒ္ဓကလည်းတော့ပဲဖြစ်နေတယ်ဓမ္မကမြင်ပြီးတော့ဆိုတော့ဓမ္မကြီးကပြီးတော့ပြရတာဖြစ်တယ်ဗျာတဲ့ဒါကြီးသိမှမကြည့်ရဘူးတဲ့။အခုကကြီးဘာဖြစ်ရလဲမျိုးသားဖြစ်မှုအရေးကြီးတယ်။ဒီလိုကကျင်းလို့ကျင်းနေတာတည်းကပြရမှာဓမ္မကြီးဖြစ်မှမအကျဉ်းပြဖြစ်မှလည်းဒီလိုမကြည့်ရဘူးဗျာတဲ့ပြီးတယ်ဆိုတော့မှပြရမှာဆိုရင်ဗျာတဲ့တတိတော်ဟာတတိတော်ပါလို့တိုက်တဲ့ပုံနဲ့တတိတော်ယောက်ျားနဲ့အတူတူဘုံပါတယ်ဗျာ။ဒီသူ့ရဲ့စိတ်ကလောက်ပါတူရကြလို့ဒီတူရစိတ်သားလေးတိုက်တဲ့ဝင်နဲ့ဘယ်လိုနေတဲ့အတူတူမောင်းနေလေဆိုဝေကိုမောင်းလို့တူရကြအောင်လို့မောင်းနေတယ်ပြောင်းတယ်ကလေးတွေကရနေတယ်ပုံနေတာမောင်းမောင်းနဲ့အောက်ပြီးတော့ပေါင်းလေးပြောင်းနေရတယ်အဲ့ဒါမမှန်အောင်လားမှန်ပါလားမမှန်ပြောလိုက်တဲ့ချိန်ကကျတော့အဲ့ဒါဘိုးကြီးကလျော့ကြကြတာကိုယ်ကြောင်းသွားပြီဟုတ်ပြီလားအဲ့ဒါအကြောင်းနဲ့ဆက်မမင်းနဲ့ဆက်နေလို့ဒီမဖြစ်တော့ဒါပဲထားလိုက်တော့သစ္စာကိုအကြောင်းပြောတယ်ပြောတာအဲ့ဒါသစ္စာများစွာတရားတာများစွာကြည့်ရဘယ်သစ္စာဘယ်ရတာအများဆုံးလဲဆိုတော့ဘယ်ရတာအများဆုံးလဲသစ္စာအရတာကအများဆုံးတဲ့ဟုတ်ပြီလားအဲ့ဒါကဘုရားသစ္စာတွေကိုယ်ကမှတ်မှတ်သားသားလေးတစ်ခုရှိတဲ့သစ္စာပြီးမှတ်မှတ်သားသားမရှိလို့ရှိရင်ပြိဋ္ဌိကိုဒီကုသဘာတော့ယရဏတော့ပြိဋ္ဌိတဲ့ဆိုတော့ဘုရားကပြဂုံကြီးကိုကြုံရတော့မှဒီကနေ့ဘုရားရတနာပရိနာဧဒေနာသုနာဒုတိဟောတိလို့ဆိုရင်ဒါကြတဲ့အဲ့ဒီဒီမှာဘုရားကြီးအဲ့ဒီမှာအောင်ကြည့်တဲ့ဒီကိစ္စနဲ့ဒီလိုမှာကြားမှာပြီးတော့ဒါကြတဲ့လမ်းလမ်းကမ်းကမ်းနဲ့ဆက်သွားနေတဲ့ပုံကိုအောင်ကြည့်ပြီးတော့ကြည့်ရတာဒီလိုကနန်းနန်းကြိုက်ရတဲ့သုံးဟောသူတို့ဘုရားကမဆက်တာနန်းကြိုက်ရတယ်မသိဘူးဘုရားပြကြပြီးတော့ဘုရားဂုဏ်ပြုပြီးပေါ်အောင်ကြည့်ပြီးတော့ပိဋကတိဘုရားရတနာပရိနာဧဒေနာသုနာသုတိဟောလို့ဒီကိစ္စဘုရားရဲ့ကိစ္စကြောင့်အခုဘုရားမှာယောဂဝိဒနာပြီးသိကြတဲ့ဒီလိုပြောတယ်ပြောကြပါစီသည်ဒီလူမှာကျမ်းစာမမနဲ့တကားတဲ့စကားပြောဆိုနေဖို့သွားတာမျိုးဖို့အဲ့လိုအာရုံပြုတဲ့ကျိုးအားပြိဿပြေဆုံးတာဒါကြောင့်ဘုရားမျိုးနဲ့ပတ်သက်လို့ကျောင်းလာမဆက်လာပဲအဲ့ဒါတွေလည်းပါတယ်သမာဓိတတ်ပြီးလည်းပါတယ်ပေါ့မေတ္တာတတ်ပြီးလည်းပါတယ်ပေါ့ယုံကြည်မှုကလည်းပါတယ်ပေါ့ဒီလိုတိုင်းရတဲ့ငါပြေကဆက်မှာဟုတ်ပါဘူးဆိုရင်အဲ့ဒါဘာမှမဆုံးဘူးဟုတ်ဘူးလားအဲ့ဒါတော့ထားလိုက်တော့ဒါတော့အာရောဂဒုတိယကပြေးတယ်ဆိုပြီးအတမွေးများစွာဒီလူရာဘယ်ကမွေးဟာပြောင်းဆုံးပြီဒါကြောင့်အတမွေးကိုအမြင့်ကြီးကြပါတယ်မြတ်စွာဘုရားအဲ့ဒီအတမွေးကြီးများစွာရှိတယ်ဒီမှာဘယ်အတမွေးကြီးကအများဆုံးပါလို့ဘုရားလို့မြတ်စွာဘုရားကိုယ်တော်ပြုလို့ပြီးတော့ဆိုပြီးအတမွေးများစွာရှိလူရာပညာတမွေးများဆုံးပြီအားလည်းအတမွေးကအများဆုံးလို့ပညာလည်းအတမွေးကအများဆုံးဟုတ်လားဒါကြောင့်မလို့ဒီအများကြီးတဲ့မိဘတွေဟာလေဘုရားဘလောက်ပဲကြည့်ပြီးရှိနေနေကိုတာတူကိုပညာတတ်အောင်သင်နေပြီအားရ
သားကငါတို့ပညာအမှုတွေနဲ့ပြည့်စုံအမှုမပေးဘူးဆိုတော့ကိုယ်မှရှိတဲ့ပစ္စည်းတွေကိုကနေပြီးတော့လူတန်းပေးတာစွန့်ပြေးကြတော့မှကိုယ်ကကြည့်သွားတယ်မင်းတို့ငါတို့ဒီပြည့်အမှုမပေးနိုင်ဘူးတော့မင်းတို့ကလည်းငါပညာပေးပြီးမင်းတို့ပညာမင်းတို့အတမွေးကြပြီးတော့ဒီပညာအတမွေးတာကဘာလို့အခုမိမိတို့မြန်မာနိုင်ငံမှာကလေးကြီးကိုယ်နိုင်ငံမှာလည်းပညာနဲ့အတမွေးလို့မရဘူးလားတရားနိုင်ငံကြားတယ်လည်းပညာနဲ့အတမွေးလို့မရဘူးလားရတယ်နော်ဘာပညာမှမတတ်ဘဲနဲ့လက်မှုပညာတစ်ခုလိုက်တတ်ပြီးကြားတဲ့ပုဂ္ဂိုလ်ကြတော့ကိုယ်နိုင်ငံမှာကကိုယ်ကြီးနဲ့တရားနိုင်ငံကြတော့ပြောပါလားဘာလို့ဟုတ်ပြီလားဒါကြောင့်မို့ပညာနဲ့အတမွေးတယ်ဆိုတဲ့ဥစ္စာကတော့ဘယ်နိုင်ငံမှာလဲဖြစ်ဖြစ်အတမွေးလို့ရတယ်ဒါကြောင့်မို့သာသမီတွေကိုအလိုမလိုက်ဘဲနဲ့ဘုန်းကြီးပြတ်တတ်ပြီးအများကြီးရှိတဲ့ပုဂ္ဂိုလ်တွေဒီပညာကိုမတတ်အောင်သင်ကိုသင်ပေးပြီးအတမွေးဝါကြောင့်ပညာဟုတ်ပြီလားဒီကပညာကလည်းဒုက္ခပညာလည်းမှုပညာနှစ်ခုရှိတယ်။နှုတ်မှုပညာလည်းမှုပညာနှစ်ခုမှာလည်းမှုပညာတဲ့နှုတ်မှုပညာကပို့ပြီးတန်ဖိုးရှိတယ်။ဟာ။နှုတ်မှုပညာမတတ်လို့ရှိရင်လည်းမှုပညာကလည်းတတ်ဖို့တယ်။အဲဒီပညာမတတ်လို့ရှိရင်လည်းအနတန်သိရသည်။ဒါကြောင့်အတမွေးတွေကအတမွေးတွေကပညာကိုအတမွေးကြီးအများဆုံးလို့ဆိုတော့အလောကဒုတိယလေးချက်လေးတာလေးချက်မသိလိုက်ဘူးလား။ဒီပါဠိတော်မှာကတော့ဘုန်းကြီးအလေးလေးကိုဆုံးတာအစီလေးချက်တာအဲ့လိုဆိုလို့ရှိရင်အလေးတဲ့ဒီနေ့ကတတ်လို့မလွယ်လို့ဒါကြောင့်ဘုန်းကြီးတို့အခုဆက်လို့ဒါကြတော့ပေါင်းကြတာပြလိုက်ဟာနောက်တော့အလောကဝိသုကြီးကတကအလေးတခါလေးချက်တခါချက်ကြတော့မေးပြန်ပြီးသိပြီဘယ်တရားရှင်းတာရတ္တတာဩဃကုလေဩဃကုသားလေတယ်နီတရားကဘုန်းကြီးပြောခဲ့တယ်လို့ပေါ့တရားကတကယ်ကျူတဲ့တရားတကယ်ဒုက္ခဒုက္ခတဲ့တရားကိုဆုံးကြတော့ဟောတာရတာသိမပေါ်ဘူးခါကြတော့ရတာကရတဲ့တတ္တဝါတို့ဒီဩဃလေးတွေဒီတုံးတွေကိုဘယ်တရားကိုကျူကြပါကလေးဘုရားလို့ပြောတာဟောဩဃလေးပါးဆိုတာကကာမောကဘောကဒုဒောကအဝိဇ္ဇောကလို့ခေါ်တဲ့ဩဃလေးတွေဒီတုံးလေးကြီးဒီလိုဆိုတော့အဲဒီဩဃတွေကဒီစိုက်ကျင်းပြီးတော့ပြောကြအောင်ဒါတော့ဘုန်းကြီးတွေကဉာဏ်ကောင်းနေပြီဆိုတော့ထားလိုက်တော့ဩဃလေးတွေဒီတုံးကိုပြီးသွားပြီနော်ကာမောကဘောကဒုဒောကအဝိဇ္ဇောကလို့ခေါ်တဲ့ဩဃလေးတွေဒီတုံးလေးကိုဘယ်တရားကိုကြည့်တာနိုင်ကြတယ်လို့တရားလို့ဒီလိုကြည့်ကြတော့မြတ်စွာဘုရားရှင်ကိုယ်တော်ကြီးကကိုကြည့်သရတရားပြင်းတာရာတတဩဃပူဇာလူတွေသရဘယ်တရားကိုဩဃလူတွေမြစ်တယ်လို့ပူဇာတယ်လို့ဒီလိုကြည့်တာမြတ်စွာဘုရားကအလောကဝိသုတိသရတရားကိုဩဃလူတွေမြစ်တယ်လို့ပူဇာတော်သွားသည်ဘယ်တရားနဲ့ပူတာလဲဒါကြောင့်ဘုရားပြိဿတို့ဒီလာတော့ဘာနဲ့လာလဲသရာတရားနဲ့မလာဘူးလားဘယ်မှာပြောသလိုဒီသရာတရားကအရေးမကြီးဘူးလားကြီးလားအဲ့ဒါဒီဒါနဒီလဘာဝနာကုသိုလ်ကောင်းမှုကံနဲ့ဒီမှာဒီဒါနဒီလဘာဝနာကုသိုလ်ကောင်းမှုကံနဲ့ဒီဩဃလေးတွေဒီလိုလေးကြီးကိုကူရတာဟောအဲ့ဒါကဘယ်တရားတွေဩဃလေးတွေဒီလိုလေးကူတယ်လို့ဆိုရင်သရာတရားတွေဩဃလေးတွေဒီလိုလေးကိုကူတယ်လို့ခက်ကြပြကဒီလိုပဲကြည့်လိုက်တယ်အဲ့ဒါဘုရားတို့တဏ္ဍာမှာဘာမျိုးတွေလို့တဲ့သရာတရားမျိုးတွေဆိုတယ်ဟုတ်လားသရာတရားကိုကြည့်တယ်နဲ့တဏ္ဍာဒီမှာတော့ကမိဂါပြီးတော့ဟောမှာပြောတဲ့ကိုရောက်ပါလားအဲ့ဒါသရာတရားကိုလည်းဘုရားပြောခဲ့တယ်အတိုင်းသရာတရားကဘုရားပြတာကလည်းနာတုံးမှာဘုံကြီးကိုကြည့်တဲ့သရာတရားအဘောရသရာတရားကလားဘုံကြီးကိုယုံရမှာလားဘုံကြီးကိုယုံရမှာနော်ဘယ်လိုတကယ်ကြတော့ဘောဓဘာသာစစ်စစ်ဖြစ်ဖို့တောင်မှမလိုဘူးဆိုတော့အဲ့ဒီသရာနဲ့တတ်တယ်လည်းမှန်တယ်ဒါဖြစ်လို့လဲဆိုတော့ဒီဘောဓကရဏဒုက္ခမှုတွေဆိုတဲ့နေရာမှာဒီဘောဓကရဏဒုက္ခမှုအစစ်ဆိုတာဘုရားရဲ့ဘုံတော်ကိုယ်ပါရဲ့အမဲ့တွေကိုသိပြီးတော့မှဘောဓကရဏဒုက္ခမှုဆိုမှဘုရားကရဏဂုံရောက်ပါပြီဟာအဲ့ဒီလိုဆိုလို့ရှိရင်ဘုရားကရဏဒုက္ခမှုဆိုကရဏဂုံပြောတဲ့ပုဂ္ဂိုလ်ကမကြားဘူးလားကြားလားကြားတယ်နော်ဟုတ်လားအဲ့ဒီလိုပဲဓမ္မကရဏကုသမှုကိုလည်းမှာတရားကုံတော်7ပါးရဲ့အမဲ့ဒုက္ခတွေပြီးပြီးတော့ပုရိသတာယုံကြည်ပြီးတော့မှဆိုတော့ဓမ္မကရဏကုသမှုရောက်တယ်တဲ့အဲ့ဒီလိုပဲဓမ္မကရဏကုသမှုဆိုကြတဲ့ဓမ္မဘုံကြီးဓမ္မဘုံ9ပါးကိုအမဲ့ဒုက္ခတွေပြီးစာပြီးတော့မှဓမ္မဘုံမှာပုရိသတာယုံကြည်ပြီးတော့မှဓမ္မကရဏကုသမှုဆိုမှဓမ္မကရဏဘုံရောက်တယ်အဲ့ဒီလိုဆိုလို့ရှိရင်ကရဏဘုံကြည်တဲ့ပုဂ္ဂိုလ်ဒီလိုအမှန်တရားကြားတဲ့ဆိုအဓိပ္ပာယ်ဖြစ်နေတယ်နော်
ဒါရမဂုံဒီလိုကျလည်းကလာကျူးပြီးတယ်ဘုလို့ဒီယေတိဘုရားတရဏသတ္တဝိနာတိဝိတ္တံဒီအပါယဘုမေဘာဝနာမိတ္တံဒီယံဒေဝကာယပရိပုရိတံဒီဘုရားတရဏကိစ္စမိလို့ဆိုရဲဘုရားကုံတော်ကိုပါကိုလက်တွေ့ကိုတကွာကြည့်ဆိုဘုရားတရဏကိစ္စမိဆိုရဲဘုရားတရဏဂုံလေးတာပြေပါစီဓမ္မတန်ခါမပါဘူးအောင်တော့အဲဒီဘုရားတရဏဂုံကြောင့်အဲဒီတရဏဂုံဒီတဲ့ပုဂ္ဂိုလ်ဒီပါကဒေဝမီကြီးတဲ့အပေမကြတဲ့နတ်ပြည်ကနလောကကိုရောက်နိုင်ပြီတရဏဂုံကြီးလို့မကြည့်ဘူးလားဒီကဘာဘူးကမှမရှိဘူးဒီလိုကြည့်ဟုတ်ပြီလားဘုရားတရဏဂုံကြီးတာလို့ဆိုတဲ့ဘုရားတရဏဂုံလေးတစ်ခုပဲရှိပါစီဘယ်လောက်ကြည့်ကြည့်တယ်ဟာဘယ်လောက်ယုံကြည်မှုတရားတရားရှိတော့မှဒီလိုဖြစ်နေတယ်တဲ့ဒါကြောင့်ယုံကြည်မှုတရားတရားကိုမွေးတာဟုတ်ပြီလားဒီကိစ္စလေးကိုဘယ်မှာတော့တရားနဲ့ပတ်သက်လို့ရောက်တယ်တရားကိုတစ်ခုမကြောက်ဘူးလားတရားမွေးမှုတော့ကြောက်ပါလားတရားဆိုတဲ့အဓိပ္ပာယ်ကိုဒီလိုကြာလာတာဒီဓမ္မဆိုတဲ့ပါဠိကတရားကိုအဓိပ္ပာယ်ဆက်လာတာနော်ဓမ္မဆိုတာပုဂ္ဂံနဲ့ပုဂ္ဂံပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်လိုက်တဲ့ဓမ္မဆိုတာဗရဒ္ဓဖြစ်တယ်တဲ့ဒါတတ်တယ်ဗရဒ္ဓဖြစ်တဲ့ဗရဒ္ဓကဒီလိုသဘောရှိလို့ဆောင်းရင်းသဘောရှိတော့ကုသိုလ်တရားကိုဆောင်းတဲ့ပုဂ္ဂိုလ်ကိုကုသိုလ်တရားကနေဆိုတော့အပေမကြအောင်လူတန်းတာနာတန်းတာမိဂ္ဂန်တန်းတာကိုဆောင်းပြီးဒါကြောင့်ကုသိုလ်တရားဟုတ်ပြီလားကုသိုလ်တရားကိုဆောင်းတဲ့ပုဂ္ဂိုလ်ကုသိုလ်တရားကအပေမကြအောင်လူတန်းတာနာတန်းတာမိဂ္ဂန်တန်းတာဆောင်းပြီးကုသိုလ်တရားကနော်ဒါရင်အကုသိုလ်တရားကလည်းမဆောင်းဘူးအကုသိုလ်တရားကဘယ်လိုဆောင်းလဲဆိုတော့အကုသိုလ်တရားကိုဆောင်းတဲ့ပုဂ္ဂိုလ်ကိုအကုသိုလ်တရားကလူတန်းတာနာတန်းတာမိဂ္ဂန်တန်းတာမပြီးတဲ့နဲ့အပေလေးပုံလို့ဆောင်းပြီးအကုသိုလ်တရားကလည်းမဆောင်းဘူးဘယ်ဒုက္ခလာလဲဆိုတော့အပေလေးပုံကိုဆောင်းပြီးကုသိုလ်တရားကလည်းဆောင်းတဲ့ဒုက္ခလာလဲဆိုတော့လူတန်းတာနာတန်းတာမိဂ္ဂန်တန်းတာဆောင်းပြီးအဲ့ဒါကိုကျုံတာဘယ်လိုလဲဆိုတော့သရာတရားဟုတ်ပြီလားဒါအဲ့ဒီလောက်ကိုထားလိုက်တာတော့ဘုန်းကြီးတို့အမျိုးတစ်ခုပြီးပါပြီနော်နောက်တစ်ခါဆိုပြီးဘယ်တရားဖြစ်လာဝါတ္တတာသံဃာပူဇာလူတွေသံဃာကဘာလဲဆိုလို့ဒီလိုခန္ဓာကိုယ်မှာရှိနေတဲ့ယုံနာနှစ်ပါးခန္ဓာ၅ပါးကိုသံဃာလို့ခေါ်ဟုတ်ပြီလားဒီသံဃာပြုလို့ပဲတရားကိုပူဇော်နိုင်တာကလေးဆိုတော့သံဃာပြုတဲ့ဒီမှာပဲကနိဗ္ဗာန်ပြုတဲ့ဟိုမှာပဲတောင်းပူဇော်တယ်လို့ဒီလိုပြောတာဘယ်တရားကိုသံဃာပူဇော်နိုင်တယ်ဆိုတော့ဒီမှာကတော့ဆိုပြီးသတိတရားဖြစ်လာသံဃာပူဇော်နိုင်တာလူတွေဒီအဲ့ဒါဒီတရားဖြစ်လာသံဃာဒီတရားဖြစ်လာမြတ်တာသံဃာပူဇော်နိုင်တယ်ဒီပရိတရားဖြစ်လာမြတ်တာသံဃာပူဇော်နိုင်တယ်ဒီပရိတရားနဲ့သံဃာကိုပူဇော်နိုင်တာလေတဲ့ဒါနဲ့ပူဇော်နိုင်တာလေဒါရီကိုဘယ်လိုလဲအတ္တမာဒသတိမလို့တဲ့သတိကိုခေါ်တယ်နော်ဒီလိုဘယ်လိုပြိဿတွေတရားလာမှာတော့ဆိုတော့လည်းမေးလို့လာနိုင်မလားမမေးလို့လာနိုင်မလားမမေးလို့နော်ဘာမလို့တာလဲဆိုတော့ဒါနကုသိုလ်မလို့ဒီလာကုသိုလ်နဲ့သမထဥပဒနာကုသိုလ်နဲ့တရားနာမှာမလို့တာဒါအဲ့သတိတရားတွေဟုတ်ပြီလားတရားနာဘာမှဒါမှအမှတ်တတိမရှိဘူးတကယ်ရှိလားအခုကသတိမရှိကုသိုလ်မရှိဘာလို့သတိကကုသိုလ်ကြီးရဲ့သူကအမှတ်ရသေးတာတရားနာကြပါလားဒီစဉ်တရားနာကြပါလားဒီစဉ်ဘုရားကိုကြပါလားဒီစဉ်ဘုရားဆက်တော့ကြပါလားဒီစဉ်ဆက်လောက်ကြပါလားတဲ့သတိသေးတာဘယ်သူကလဲသတိတရားဟုတ်ပြီလားအဲဒီသတိမရှိလို့ရှိရင်ဒါနဒီလာဘာဝနာကုသိုလ်ကောင်းမှုတွေဖြစ်အောင်မလားကုသိုလ်ကလည်းကုသိုလ်နဲ့သံဃာပူဇော်လို့ရမှာလားမရဘူးအဲဒါကြောင့်မို့ဘယ်တရားဖြစ်လာမြတ်တာသံဃာပူဇော်လို့တယ်ဆိုတော့သတိတရားဖြစ်လာမြတ်တာသံဃာပူဇော်လို့တယ်ဒါနဲ့ပူဇော်တာလေဒါရင်ဒီလိုမျိုးတရားလာလို့ကြတယ်အခုအတူတန်းနေတယ်ရတယ်အဲ့ဒီတရားဟောနေတဲ့ဆိုတာဒါနဲ့ဟောနေတာလေသတိနဲ့ဒီဒါဒီမိသားလို့ဒီဘုန်းကြီးနဲ့ပြေးမတော်ဘူးလားပြေးကြတာဘူးဒါကအဲ့ဒါဘွားနေပြီးတော့တရားဟောနေကြော်ပြီးတော့သိစဉ်းစားလို့ရှိရင်အဲ့ဒါပြိဋကစကားကရွတ်ကြပြေးနေကြတာရှိအခုဘာကြောင့်လဲဆိုကြော်ပြီးတော့စဉ်းစားလိုက်ဒီပြိဋကစကားတစ်ခါတည်းကလွတ်သွားတာရှိတယ်အဲ့ဒါကြောင့်ဒီတတိဟာအရေးမကြီးဘူးလား
ရေးကြီးတယ်နောက်တော့ကကိုကြည့်အနည်းဆုံးကပြဿနာတစ်ချက်တစ်ခါမေးကြတယ်ဘယ်တရားသင်တာရတ္တတာဘုဒ္ဓသူရဲ့လန္ဒမီသာဗျာအဘိဓမ္မာဖြင့်တရဝတို့ဒီဝိသုရဲ့ကိုလွန်မြောက်ကြပါကလေးဘုရားတဲ့ဟုတ်ပြီလားဘုဆိုတာမရှိဘူးလားဒီလိုကောင်ကာမဝိသတောင်းလို့ခေါ်တဲ့ဝိကသုံးပါမရှိဘူးလားဒုက္ခဆိုတာလူဘဝလူခန္ဓာလည်းဒုက္ခနတ်ဘဝနတ်ခန္ဓာလည်းဒုက္ခဒီနတ်ဘဝဒီနတ်ခန္ဓာလည်းဒုက္ခခန္ဓာရလို့ရှိဒုက္ခရတာဒီခန္ဓာရတာရတာလက်ဒီခန္ဓာဓမ္မဒုက္ခခန္ဓာနဲ့တူတဲ့ဒုက္ခဆိုတာမရှိဘူးဟုတ်ပြီလားအဲ့တော့ဘုရားအာလဝကဘုသူကြီးကပြီးတာမြတ်စွာဘုရားအဘိဓမ္မာဖြင့်သရဝမြတ်စွာတို့ဟာဘုသူရဲ့ကိုလွန်သွားပါလေဝုဘုသူရဲ့ကိုလွန်သွားပါလေဒီကမိမိတို့ကိုဝတ်ထုတ်ရတဲ့မှာမလို့ရဘူးလားဝတ်ထုတ်ရတဲ့မှာလေပြီးတော့ကျင်လာတဲ့ဒီဘဝဒုက္ခကဒီနောက်ဘဝဒုက္ခဘုနောက်ဘဝဒုက္ခနဲ့နောက်ဘဝဒုက္ခဒီဘဝဝိကဒီနောက်ဘဝဝိတို့လေနေကြတာနော်မပြီးတော့ဟုတ်တယ်လို့ပဲမိမိတို့နေရတဲ့ဘဝနေကြပါလို့မရောက်တဲ့ကြောဝတ်လေနေလို့မရောက်တာနေကြပါလို့မရောက်တာဘုရားတိုင်းကတော့ဝတ်ထုတ်ကထက်အောင်တရားမဟုတ်ဘူးလားဒါရီတဲ့ဘုရားတွေကတော့ဘာလို့မကြတယ်မြတ်စွာဘုရားတွေကြားတယ်ကြားပြတတိတလို့ဝုတ်လေအောင်မယ်ဗျာဘာလို့ပါလို့လက်ကြနော်ဒါရီကလည်းဒီအိမ်နဲ့ဒီအိမ်ကလည်းဒီအိမ်နဲ့လည်းဒီအိမ်ကလည်းဒီအိမ်နဲ့လည်းမလို့ဘူးလားလက်ကြလေးနဲ့တော်ကြကြတဲ့ဖြစ်ကြတဲ့ပြည့်သွားရောဘယ်တော့ပါလို့အောက်ကိုပြသွားရောအပေါ်ဘောလည်းပေါ်မှာအောက်ကိုသွားမှာလားဟုတ်ဒါမို့လူကြီးကလူတွေများတယ်နော်အဲ့ဒါလို့သွားရောအဲ့တော့အလေးဘုရားပြဿနာအာလဝကဒီကြီးကြီးလေးတာသူဘယ်လိုဖြစ်ရှိသွားပြီလဲပရမတွေကလူကြီးအခုဒုတိယမှာက30ဖြစ်သွားပြီနော်ဘုရားဒီမှာမြတ်တာဝတ္တရှင်လွန်တယ်ကြီးလို့မေးလိုက်တော့ဘုရားပြတ်ပြီးကြတယ်ကြီးကဘယ်လိုရှိလဲဆိုရင်ဒီမှာကြတော့သိပြီလားကိုယ်ဝိရိယတရားသင်တာဝတ္တတာဘုဒ္ဓရှင်လွန်တယ်ဘယ်တရားကိုဝိသုရဲ့လွန်ကြတယ်ဝိရိယတရားကိုဝိသုရဲ့ကိုလွန်နိုင်ပြီဟုတ်ပြီလားဒီလိုဘုန်းကြီးတို့ကလည်းဒီလာခဲ့တဲ့ဇာကဘာနဲ့လာခဲ့တာလဲဝိရိယနဲ့လာပြီတဲ့ဒီလိုတရားရဲ့မတော်ရှိမှုတွေလာလို့ရမှာလားဝိရိယကနှစ်မျိုးရှိတယ်ကိုဝိရိယစိတ်ဝိရိယလာမှာပြင်းတယ်ဆိုလို့ရှိရင်ကိုဝိရိယရှိမှာလားတရားနာမှာပြင်းတယ်ဆိုလို့စိတ်ဝိရိယရှိမှာလားကိုဝိရိယမရှိရင်တရားဝဲရောက်မှာလားစိတ်ဝိရိယမရှိလို့တရားဝဲရောက်လို့ရှိမှာမလားအိမ်လိုက်နေမှာလားအိမ်လိုက်နေတဲ့ပုဂ္ဂိုလ်ကမရှိလို့လေဝိရိယမရှိလို့အိမ်လိုက်တဲ့တိုင်းတော့လည်းပြောနေတယ်လို့ပြောတော့ဟုတ်ပြီလားဒါပေမဲ့လာတဲ့ဝိရိယတွေကမရဘူးလားရနေလားရနေပြီဘုရားမှာဒီဝဒတောက်တံဆိုတာရှိတောက်ပြီးပြောလို့တော့မရှိဘူးဒီကနိုင်ကြတာလို့ဟုတ်ပြီလားဒီဝဒတောက်တံမှာကဘာပြောလို့ဆိုလို့ဒီမှာကြတော့တရားလာသွားရင်လို့ဆိုသွားသူ့မှာကျေးဇူးမများဘူးလားများလားတရားလာသွားဆိုရတာလည်းကြတယ်လို့ဆိုတော့ဘုရားကပြောတယ်တရားနဲ့သွားရင်လည်းဟုတ်ဘူးလားဘုရားနဲ့သွားတာလည်းမဟုတ်ဘူးလားဒါရင်သွားတယ်သူ့မှာကုသလနဲ့ကုသိုလ်မရဘူးလားရနေပြီတရားကသွားရင်တက်တယ်ကုသိုလ်ရနေပြီဒီကြတော့ဘုရားတရားနဲ့စာလူနဲ့ခေါ်ပေါ်နေအိမ်ဟုတ်ပြီလားအဲ့ဒီသူတရားပေါ်မှာအိမ်ကနေအိမ်မှာအိမ်ကနေသူလားဒီလာတော့ဒီရတ္တိကလာဖို့လို့ဒီမှာကုသလမှာကျကုသိုလ်တစ်ချက်နဲ့ကျအောင်တာကျကုသိုလ်ကောင်းသေးလားရပြီဟုတ်ပြီလားအိမ်မှာအိမ်ရတဲ့ဘာကုသိုလ်ရအဝိဇ္ဇာမောဟကိုဒါပဲရှိတယ်မရဘူးဒီမှာကတော့ကုသိုလ်ရောတွေရပြီမှာဒီကမှာအိတ်ကျော်တောင်းရပြီကုသိုလ်ကဒါကတရားတော့လာတော့လာပါဘူးတဲ့ဘုန်းကြီးဟောတဲ့ကတလုံးကြည့်လိုက်ကိုစိတ်ကဘယ်ရောက်မှမသိနားကြမလာဘူးလို့ဟုတ်ပြီလားဒါနားကြမလာတော့ဖတ်မှုပါလားဘုရားကြီးကလည်းကမလာတဲ့ပုဂ္ဂိုလ်နဲ့ဆိုင်ပြီးဘုရားအိတ်တဲ့ပုဂ္ဂိုလ်နဲ့ဆိုင်တော့မတော်ဘူးလားတော်တယ်သူကရောက်ရောက်ပြီးပါပါဟုတ်ပြီလား
ဘယ်တော့အဲ့တဲ့ပုဂ္ဂိုလ်နဲ့ကြာရင်သူကတောင်တလုံးကတလုံးလေးကပြန်ပြတယ်လို့အဲဘုန်းကြီးကဟောတာကငါလည်းမသိဘူးဟုတ်ပြီလားခဏကျက်ကျက်ဒါလည်းတစ်ချက်နှစ်ချက်ပဲပြီးတာပဲတော်ပြီတစ်ချက်နှစ်ချက်ပြီးတော့တော်တာပဲဘာမှမသိတဲ့ပုဂ္ဂိုလ်ကမတော်ဘူးလားအလုံးစုံကတော့အကုန်ပြီးတော့ဒီလုံးတွေလို့ပြီးတော့အဲဒီလုံးတွေလို့ပြင်တော်ပြီဟုတ်ပြီလားအဲ့တော့နားကြောင့်မနာဘူးတဲ့နောက်တော့ကနားကြောင့်တဲ့နာရီဆိုတော့နားကြောင့်မနာတဲ့ပုဂ္ဂိုလ်တွေကနားကြောင့်နာတာကကျိုးလို့မရှိဘူးလားနောက်တော့ကနားကြောင့်တဲ့နာတဲ့နာပါကြီးမှတ်မထားဘူးမှတ်ရတဲ့ပုဂ္ဂိုလ်နဲ့မှတ်မရတဲ့ပုဂ္ဂိုလ်ကသူကပြောပြန်တယ်မှတ်ရတဲ့ပုဂ္ဂိုလ်ကပြောပြန်တယ်မှတ်မရတဲ့ပုဂ္ဂိုလ်ကပြောပြန်တယ်ဟုတ်ပြီလားဒါလည်းဒီကနေ့ကလည်းကတော့အဲ့တဲ့ပုဂ္ဂိုလ်နဲ့ဆိုင်မတော်ဘူးလားအိမ်မှာနေတဲ့ပုဂ္ဂိုလ်နဲ့ဆိုင်မတော်ဘူးလားတော်တယ်ဘယ်တော့ပြပြောတော့ဒီဘက်ကမကြည့်ဘူးဆက်တာလေကွာဟုတ်ပြီဒါတော့ဒီအဲ့ဒါကကြည့်ပြီးများတာကတရားမနာကျင်ဘူးဆိုတော့ဘယ်နဲ့လို့ဒီလိုပဲကကြည့်ပြီးများတယ်ဟုတ်ပြီလားအာဟုတွေနဲ့ကုသိုလ်ကခွာလိုက်တာကဒီဘုန်းကြီးတို့ကုသဘာရတကားတော့ဟိုတန်းကြံသွားပြီဆိုသုဒနာအကုသိုလ်ကြီးရဲ့သုဒနာအကုသိုလ်ကြီးရဲ့သုဒနာအကုသိုလ်ကြီးရဲ့ခွာလိုက်တဲ့ကုသိုလ်ကအကုသိုလ်လားရလို့တန်းကြံရပြီဆိုတော့အကုသိုလ်ကလောက်များပါဘူးလေဟိုထဲမှာကြတဲ့လက်ရှိတစ်ချက်ပေါ်လာအကုသိုလ်တစ်ချက်တစ်ချက်ပေါ်လာအကုသိုလ်တစ်ချက်တစ်ချက်ပေါ်လာအကုသိုလ်တစ်ချက်ပေါ်လာအကုသိုလ်တစ်ချက်ဟိုကဝိသုသောက်တာမသိဘူးဟုတ်လားအကုသိုလ်တွေအဲ့ဒါမများဘူးလားအများကြီးခွာတယ်ဒီမှာကကုသိုလ်ပြီးကုသိုလ်တွေမခွာဘူးလားခွာတယ်နော်ဟုတ်ပြီလားအဲဒီကြောင့်မို့လို့ဒါကမှတ်တာတွေမှတ်ရတဲ့ပုဂ္ဂိုလ်နဲ့မှတ်ရတဲ့ပုဂ္ဂိုလ်နဲ့မှတ်တဲ့ပုဂ္ဂိုလ်ကတားတယ်နော်မှတ်ရတဲ့ပုဂ္ဂိုလ်မှလည်းတခါစဉ်းစားတဲ့ပုဂ္ဂိုလ်နဲ့မစဉ်းစားတဲ့ပုဂ္ဂိုလ်စဉ်းစားတဲ့ပုဂ္ဂိုလ်တခါတားပြန်တယ်လို့မလားဘူးလားအဲဒါဆက်ဆက်ကဟုတ်ပြီလားဒီကအာလကဒီလူကြီးမေးတာအခုဘယ်လိုဖြစ်လဲဘယ်လိုဖြစ်ရမင်းတို့ဒီလာတာဒါနဲ့လာတာလေဝရိယနဲ့လာတယ်ဟမ်ဝရိယကလည်းဘယ်လိုလဲကိုဝရိယစိတ်ဝရိယဒီလိုကလေးနဲ့လာပြီဒီကလည်းကိုဝရိယစိတ်ဝရိယနဲ့ကိုယ်ကတာတာလေဟောပြီးတော့ကိုယ်ကတာတာလည်းမိမိတို့ဖတ်လို့ရမလားလားဒါဘူးဟမ်လာတော့ကအာလကဒီလူကြီးကတခါမေးကြတယ်ဒီဘောတရားဖြစ်လေဝါတာကိုဒီလိုဒီဆုံးတယ်ဝါတာဘောတရားဖြစ်တရားတွေမှာလောကဘဝဘာနာတာရရှိလို့ကအမှုကြီးတွေပြင်လာတယ်လို့ဆိုတာအဲဒီလိုဘုရားတွေမှာတကယ်လို့အမှုကြီးနဲ့ပြုလို့ကအမှုကြီးတွေလည်းမလို့ဘူးအဲဒီကြီးကကြောက်ကြတာတောင်းလို့ကြောက်ကြတာကြောက်တယ်မကြောက်ဟမ်ကြောက်လားဒါနဲ့ဒီလိုဒီလိုမအားကိုဒါအမှုကြီးကိုသိတာလေဒါနဲ့သိမှုကြီးတွေမှာပုတ်ကျော်လို့ပြီးရောဒီတရားနဲ့လာတာဘာလာလိုက်ကြလဲဘယ်လိုပြောပါလဲသိမှုကြီးလာသိတယ်လို့ခေါ်တယ်နော်အခုတရားနာရတဲ့အခါမှာမိမိတို့ကလောဘဒေါသမောဟကြတဲ့ကုသိုလ်ဓာတ်တွေစိတ်မှာရှိသေးလားဒါကမိစတဲ့တရားကိုအမှုကြီးတွေပဲရှိသေးလားဘယ်လောက်သိသိချမ်းသာလို့ဟမ်ဒါကဒီလိုကတရားနာတဲ့အကျိုးကျေးဇူးမသိကြတော့မနာကြဘူးတဲ့ဟုတ်ပြီလားတရားနာမှုကိုလာမှုတွေမှာအကုသိုလ်အမှုကြီးတွေကုသိုလ်ကအမှုကြီးတွေကျင်းလို့ဟလာဘုံဒီပါဘုပတိကိုစီဝါကိုဟိုအခုအိမ်ကိုလည်းမကျင်းလာကျင်းနေတာတရားနာတဲ့အခါမှာအဲဒီအပူပေါက်တာတွေလည်းအကုန်လုံးကျင်းနေတယ်အမှုကြီးတွေလည်းအကုန်လုံးကျင်းနေတယ်ဒီဘယ်လိုလဲပြီးပြီးများတာဘယ်မှာမိမိတို့ကသိဝင်ရကြပြီးဖြစ်နေလို့ဆိုတော့မိမိတို့အပူပေါက်တာနဲ့ဒီလိုတဲ့အပူပေါက်တာနဲ့ဒီလိုရဲ့အဖြစ်ကိုဖြစ်နေတယ်ဟုတ်လားတရားကိုဟောလို့အောင်ဆိုတော့ငါတို့ကအချိန်ဟာပုံမှန်မပြပါဘူးအဲဒီမှာလည်းဘုရားရဲ့ဟောတဲ့မှာကိုလည်းသိလိုက်ပြန်သိလိုက်နေတယ်အဲ့ဒါကဘုရားကအဆုံးမဘူးဘုရားလည်းဒီလိုပြောလိုက်တာဒါကလည်းဥစ္စာကြီးငါကလည်းကောင်းပါပြီဆိုသိဝင်စားလို့ငါလူအိတ်ကိုသိဝင်စားလို့ငါလူအိတ်ကိုလည်းဗျာဘုရားကလည်းဆက်လို့အောင်ငါတော့ကအလုပ်ဖြစ်တာဟာအဲ့ဒါဘုရားကလည်းငါကတူကြည့်လို့ဒီလိုဆိုလို့ဆိုတော့ငါကကြောက်တယ်လို့ဆိုတော့ဒီလိုဆိုတော့ဆိုပြီးကြလားကျင်လာတရားဖြစ်လို့ဝါတာကူဒီလိုကြည့်ကြတယ်အဲဒီကအမှုကြီးကိုသင်ပြတာလို့ဆိုလို့ကျင်လာတရားဖြစ်တာကိုယ်ကရှိနေတဲ့ကြည့်လို့ကအမှုကြီးကိုသင်ပြတာ
တာလေဉာဏ်လို့ရှိရုပ်ကိုသိကြည့်လိုက်တဲ့နာလည်းသိကြည့်လိုက်တယ်ဘုလို့ရုပ်ကိုသိကြည့်တဲ့ကိလေသာအမှုကြီးသိချက်ချင်းနာလည်းသိကြည့်တဲ့ကိလေသာအမှုကြီးသိချက်ချင်းမသိဘူးလားဒီကကလည်းပညာဖို့သိတာကိလေသာအမှုကြီးသိကြည့်ကြတော့အဲ့ဒါဘုရားလောကဓာတ်နဲ့ပညာဖို့ကိလေသာအမှုကြီးတွေလောကအောက်တော့အကုန်လုံးသိကြည့်ဒါတော့ပညာတရားတွေနဲ့ကိုယ်မှာရှိနေတဲ့ကိလေသာအမှုကြီးတွေဘယ်လိုနည်းနဲ့မှမသိကြနိုင်ဘူးဟာဒီကဘယ်လိုကာလတွေပြန်လို့လည်းကြရမှာကြည့်အာလဝကဒီကြီးရဲ့အမေးတဲ့ချက်ကိုပြလိုက်လေချက်ကိုပြလိုက်ပြီးအဲဒီအမေးချက်ဆိုတာတာမန်ကပေါ့ဒီလိုဒီကဒီကဒီကနောက်ကျတဲ့ကဓမ္မအမေးချက်တွေနဲ့ပြန်လာလာဒီကမ္ဘာ့ဘက်ကဘာဖြစ်တဲ့ဘယ်လိုဟောလို့ရှိဒီလိုအမေးချက်တွေလားတက္ကသဘက်ကိုပြန်လာတဲ့တဲ့အဲ့ဒီလိုမျိုးဟောတာကကျင်းထုတ်ရတာလားဒါအရင်ကပြည့်နေတဲ့တရားတွေဘယ်လိုကာလတွေပြန်လို့ကြည့်တော့ကြည့်ပြီးအာလာကဒီလိုအမေလေးကိုအတူလေးကအမေလေးကိုအတူလေးကိုအာလာကိုအမေလေးကိုအတူလေးကိုဒီလိုကမှအာလာကဒီလိုကြည့်ပြီးသက်တာတော့ကိုပြတာဒီအမေလေးကိုအဆောက်အာလာကဒီလိုကြည့်တာလားအဲ့ဒါကလည်းဟုတ်တယ်အကျဉ်းနဲ့ပြောလို့ဒီကအဲ့ဒါပြောလို့ကောင်းတာတွေဒါလည်းအာလာကဒီလိုသက်တာကဖြစ်သွားပြီအဲ့ဒါဟိုကအားတာတကယ်ကိုတရားကဆရာကြီးကြည့်လိုက်တယ်လည်းဒါတော့သိပြီးတော့ဘာမှမဟုတ်ဘူး။အဲဒီတရားကအာလဝကဒီလိုခေါ်တယ်။ဒီအာလဝကဒီကလာတာကတက်တာကဟုတ်ဘူး။ဟုတ်လား။ဒီအာလဝကဒီလိုတက်တာကဟုတ်ဘူး။ဒါပေမဲ့ဒါကိုကြည့်တယ်ဟလာဘုရားဘာသာတကားတော့ခံတတ်တဲ့အာလဝကဒီလိုကြည့်တာဘုရားကဆိုတာအာဟုတ်ခေါ်လို့ဘယ်တော့လာတာလဲယူတာ။အာလဝကအမှုဆောင်ရတာကလည်းအာလဝကဒီလိုအောက်ကတကားတော့ခဏတိုင်လိုက်တော့မဟုတ်တဲ့အကောင်တွေလာတော့အာလဝကတော့ပေါ်တက်လာတာဟုတ်တယ်အဲ့ဒါလည်းဘယ်လိုလဲဒီလိုလိုတာတော့ဘာဝကအဲ့ဒါသိတာပဲအာလဝကဒီလိုလိုတာကဖြစ်သွားပြီကြားလားဒါတော့အခုဒါလည်းဘုရားပြတာကဘာတော့အကြည့်ကြည့်နေလားအကြည့်ကြည့်နေတယ်ဟာအဲ့ဒါဘာသာဖြစ်ပြီးတော့အခုမှဖြစ်တယ်ဘုရားပြတာကဆက်တယ်လားငါဖြစ်သေးပါဘူးအဲ့ဒီလိုပါ
လက်ရှိပညာလည်းမရဘူးလားလောကုတ္တရာပညာလည်းမရဘူးလားဒီကတနာပညာလည်းပညာလည်းမရဘူးလားမနုပညာလည်းပညာလည်းမရပါဘူးလားဒါပညာတွေသိပြီအဲ့ဒါကိုယ်တဲ့သိတဲ့ပုဂ္ဂိုလ်ကိုပညာသိတယ်ကိုယ်တဲ့တတ်တဲ့ပုဂ္ဂိုလ်ပညာသိတယ်ခေါ်ဒါကအဖြစ်ကြီးတွေအဲ့ဒါဘုံသိတွေရတဲ့ပြည့်တဲ့သတိဓာတ်တွေကြားလိုက်နေတဲ့ကလေးကိုပညာတတ်ပါလားမတတ်ဘူးတဲ့ဟုတ်လားဒါတော့ကြောင့်အရင်ကကြီးတယ်နဲ့မတိုင်ကိုမတတ်တာမတတ်ပါဘူးဒီလိုဆိုတဲ့ပုဂ္ဂိုလ်ကမှအဲ့ဒါရေဒီလေးကဖတ်ရပေါ်ကြတဲ့ပညာကိုသင်ပေးကြလို့ဟာဒါကြဟာလေးကြတဲ့ပုဂ္ဂိုလ်တွေတရားရှင်းတာတရားရှင်းတာဝါဒတာဝါဒဥစ္စာတွေတရားရှင်းတာတရားရှင်းတာဝါဒတာဝါဒဥစ္စာတွေတရားရှင်းတာဝါဒတာဝါဒဥစ္စာတွေဒါဝိသုဒ္ဓရဲ့ဥစ္စာလည်းမကြကြဘူးလားဒီလိုဒီလိုဥစ္စာမကြတဲ့လူတွေကရှိသေးလားအများအားကြာနေကြတာနော်ဒီမှာကြတဲ့ပုဂ္ဂိုလ်ရဲ့အများအားဒီမှာကြာနေတာဥစ္စာကြတဲ့ပုဂ္ဂိုလ်ရဲ့အများအားဥစ္စာလည်းမကြာဘူးလားဒီမှာကြာတဲ့ကြာတဲ့လူဒီမှာနေရကြတယ်ဥစ္စာကြာတဲ့ကြာတဲ့ဥစ္စာနေရကြတဲ့ပုဂ္ဂိုလ်တွေအများကြီးမရှိဘူးလားရှိဒါလို့တော့နေရတာလည်းလို့ကြာဘူးကြာဘူးမကြလို့နေရတာလည်းမရှိဘူးလားဒီလိုဆိုတာကဥစ္စာနဲ့ပတ်သက်လို့ပြောတဲ့လူတွေအရာနဲ့အတုံးနဲ့ဟလားမသေးကြနိုင်လို့လည်းရပါလားဥစ္စာကအရာနဲ့အတုံးနဲ့ဒါလည်းရတယ်လိုက်ပြီဟာအရာနဲ့အတုံးနဲ့ဒါလည်းရပါလေအရာကများမှာလဲအတုံးကများမှာလားဘယ်လိုကများမှာလို့အရာကများပြီးအတုံးကပါပြီလေအဲ့ဒါကြည့်တဲ့ပုဂ္ဂိုလ်ကြားလို့အရာများလားအတုံးများလားဘယ်လိုမှကြားကြည့်လို့ဒီအဲ့ဒါမရှိတဲ့ဒီလိုကြားကြည့်ရတာဘာလို့ဒီလိုကပြောတဲ့စကားလေးဘုရားသဘောကျတယ်လို့မပုံလားဘုရားပြောတဲ့ဒီမနာတစ်သိသေးတာဒီလိုကသိမှလို့ကြလေသိမှနော်လေသိမှဆိုတော့ဒီလိုကလက်ကြောင့်သိသိရှိတာဒီကားကြီးဒီလိုတရားအိမ်မှာလေသိမှလို့ကြဒါဒီဒီကလက်ကပြောတဲ့ဒီလိုပြောကြည့်လာလို့ဒီကကြတော့ဒါဘယ်လိုဖြစ်ဖို့တော့ဟုတ်လားဒီလိုဒီလိုလာပြောတာကဘယ်လိုဖြစ်ဖို့လဲလားအိမ်ကြီးတွေကိုအိမ်ကြီးကောင်းတာမပြတ်တဲ့တော့ပြောပါတယ်ကိုဟာအဲ့ဒါပြောပြီးပြောလာလို့ဒီမှာတော့သိမလားတတိကသိတာကြည့်လို့ရတယ်အိမ်ကြီးအိမ်သားတွေကအလုပ်သမားတွေတော့ခေါ်ပြီးတော့ဒီရာဒီဒီမှာအမှန်တန်ကြည့်ပြီးတော့ဒီမှာဒီလိုကြည့်တာတော့လက်ကပြောကြတယ်ဒီအရေးကြီးတာကဒီမှာဒီလိုလားအမေကလာတော့ကလည်းဒလမာကလည်းဘယ်လိုဘယ်လိုနမတော့ကဘယ်လိုကဟလားဒလမာဒီလိုမျိုးကမှကြတယ်ကျင်းပါတယ်ပြောလို့ဆိုလို့အားတော့အပြတ်သားပြောလို့သိဖို့မှသိသေးဒီကလည်းအပြတ်ပေါ်လို့လည်းအိမ်ရှိလူကိုအိမ်လေးကမကြက်တဲ့ပဲကိုအဲ့ဒါတရားမျိုးကအမှန်တော့လို့ဒီလိုလက်ကပေါ်လာတဲ့လူပြတာဒီလိုအလုပ်လုပ်ကြပါလားဟလားဘယ်လိုလဲကြားကြပါလားဆိုတော့ကျွန်တော်တို့ကြားကြမယ်ကြားကြမယ်ဒီလိုမှသိပြီးဒီလိုလက်တာနဲ့သိပြီးလို့အားလုံးကပြောကြဘာမှမဟုတ်တော့ပြောလို့ဆိုတော့လို့ကျွန်တော်တို့ကဒီပြန်လာတဲ့ကြားတဲ့ဒီလိုကဥစ္စာရှင်းရဲ့အလုပ်ပါအခုအလုပ်လေဥစ္စာရှင်းနေတာတော့ဟလားမတ်တစာလည်းမရှိဘူးလားကျောင်းလုံးစာလည်းမရှိဘူးလားမတ်တစာဆိုတာအများကြီးဒီကနေ့ဒီစားတာမတ်တစာလည်းဆိုတော့ဘယ်လိုလဲဒီလိုတောင်းတာကလည်းစားတဲ့အကြောင်းဘယ်လိုလဲလို့ခေါ်တာဒီဥစ္စာရှင်းနေတာတော့ဒီကနေ့တမန်တော်ရှိလို့ရှိတယ်ပဲအကောင်းကြီးတရားတွေပေါ်တော့အကောင်းဆုံးရှိတယ်ကုသလိုက်ဟုတ်လားဥစ္စာမရှိတဲ့ပုဂ္ဂိုလ်ကတော့တတ်မှာလား
ကမရှိဘူးလည်းပြောလို့ကြားလို့ရှိလိုက်ကြတယ်မရှိတာတော့တခါလည်းဒီလိုဟာပါဟာပါဟာကိုဟာကိုဟာလို့ဖြစ်တော့အခုရတဲ့နဲ့ဒါပြတဲ့ကိစ္စကိုကြည့်ကြတယ်ကိုယ်ကိုခေါ်လိုက်တာဟာအဲ့ဒီကိုကြားပြီးဆိုတော့ကြားပြမရှိတဲ့ဆိုဒီတော့လည်းအမှတ်မိပါလားအမေဘူးဟုတ်ပြီလားအဲ့ဒီကြောင့်မို့အပြစ်ကိုအမျိုးမျိုးပြည့်စုံတော့တာပါနော်ဒါကြောင့်လည်းဘုန်းကြီးမရှိသားတို့ပါဆိုတော့ဘောရတဲ့ပြင်တို့ဟာမရှိသားတို့ဘူးတဲ့သိက္ခာသင်္ကြန်မှာမရှိသားတို့ဘူးမရှိသားတို့ရဲ့အရက်ကတော့သိက္ခာသင်္ကြန်နဲ့မရှိသားတို့ဘူးဟုတ်ပြီလားဘောရတဲ့ပြင်လည်းမရှိသားတို့ဘောရတဲ့ပြင်ကိုစီသားကိုဒီလိုတစ်ခုတည်းကဘောရဟာသိက္ခာမှာစီသားတဲ့ဒီလိုသူ့နဲ့ဒီရအဲ့ဒါဇေခါပြပြီးများပြီးတော့ဟာအဲ့ဒါမရှိသားတဲ့အိတ်သာကိုဘယ်လိုမသိတာလဲအတ္တကိုကြားရတဲ့စီသားအဖြစ်လို့စီသားဖြစ်လို့ဆိုတာဒီလိုများမျိုးကစီသားဖြစ်တာဒီလိုများမျိုးကစီသားတဲ့ဒီလိုမျိုးဒီကဘယ်လိုပြည့်စုံပြီးတော့အဲဒီလိုပဲတရားပြတဲ့ဘယ်လိုလဲဆိုတော့အားလုံးစီကအားရတယ်။ရာဇတရားပြတဲ့တရားဟောတဲ့အချိန်တိုင်းအဲ့ဒီမှာဒီလိုမျိုးပြောတာဆက်မှာဖြစ်။အဲ့ဒီဆက်မှာဖြစ်တဲ့ဘုရားကလည်းအဲ့ဒီသာသနာ့ကြီးအဲ့ဒီတရားဟောတဲ့ဘယ်လိုလဲဆိုတာဘုရား။အဲ့ဒါဒီလိုတော့ဒီနေရာမှာတော့ဒီလိုမျိုးကတော့တရားဟောရှိ။ဘုရားတစ်ခါကလည်းပြောရှိ။ဒါကြီးကဘုရားတရားဟောတဲ့မှာလည်းတရားဟောလာတာပေါ်ပြီးအဲ့ရပ်တဲ့ဘုရားအလုပ်ကြတယ်ဘုရားအဲ့ဒါမလုပ်ကြတော့ဆက်မှာကြတယ်အဲ့ဒီတရားကလည်းဆက်မှာဖြစ်တာကဆက်မလို့ကတော့နှလုံးတွေရတယ်။ဒီလိုတရားတွေကမရော့ပါဘူးလား။ရော့ပါဘူးဘယ်လိုလုပ်ကြမှာလဲဒီကဘုရားတရားကနှလုံးတွေဘယ်လိုမှကြားလို့ဟုတ်လား။ဒါလည်းဒီစကားမှာတော့စကားရှိနေတာဆိုတော့ဖြစ်တာပဲလို့ဒီလိုကြားနေတယ်ဘယ်လိုကြားရမှာလဲဘယ်လိုလုပ်ရလဲအဲ့ဒီကပေါ်တာကြည့်ကြလို့ဒီကြားမှာမလားဘူးဆိုလို့ပြောတော့ကြာ။ဒီလိုကအဲ့ဒီလောက်ရော့သွားဘုရားဘုရားတွေအဲ့ဒါအဲ့ဒီတရားပဲရှိနေဆိုဘုရားဟောတဲ့ကဒါနသီလဘာဝနာပြုလို့ပြုပြီးဟောတာလေအဲ့ဒါလည်းလည်းလက်ကြည့်တာဒီလိုဟောဒီလိုဒီလိုမှလာဘုရားဝတ်တယ်ဒီလိုကလေးပြုတယ်လည်းကြောက်ကြပြီးတော့ဆုံးဖြတ်ဘုရားကယူကြတာဆင်းရဲတွေကလည်းကြားလို့ဆင်းရဲတဲ့ပုဂ္ဂိုလ်တွေကလည်းပေါ်လာဘုရားကပြုလို့ကတော့အဲ့ဒီကြောင့်ဆင်းရဲတော့မကြလို့အဲ့ဒါတပိတ်စုရတာပဲရှိတယ်ဒီလိုကတည်းကအခုလိုလုပ်တယ်ဟာအဲဒီတော့ဘာလို့လဲခေါ်လာတဲ့ဘုရားကလည်းခေါ်လာတယ်ရောဒီလိုကနေတဲ့ပုဂ္ဂိုလ်တွေပြည့်စုံအောင်ဒီတော့ယောဂပြရတယ်ဒီလိုပညာကိုတွေကသိကြရောအဲ့လိုဖြစ်တာဟာဘယ်တော့မှမလို့အဲ့ဒါကိုဘုရားကတရားမနာလို့ရှိမသိဘူးမသိတော့အဲ့ဒီအဖြစ်ကိုသိနေတယ်ဟုတ်လားဘုရားကလည်းမသိဘူးလားလို့ဆိုသိကြပါကြရင်သိရမရဘူးဟုတ်လားဘုရားကိုသိရလို့ရောက်သေးလားမရဘူးဟာအဲဒီကပြီးရပြီးတော့ဘုရားကမကောင်းတာတွေမရှိဘူးမကောင်းတာတွေကရှိသေးတယ်တဲ့အဲဒါကောင်းတာကိုသိအောင်ကြိုးစားဝိုင်းဝန်းတော့ဟုတ်ပြီလားဘုရားပြောတဲ့ဘုရားကိုအားလုံးသိမှဖြစ်တယ်ဒါကအလေးစိတ်ကပြဿနာတစ်ချက်လေးကြပြီလေဒီကနောက်ဆုံးလေးတွေကအလေးစိတ်ကပြဿနာကိုတစ်ချက်လေးကြပြီဟာပညာရဲ့ဥစ္စာရဲ့ဟုတ်ပြီလားနာမကသူကြီးဘယ်တရားသိလို့ရာသတူဘယ်တရားသိတာရာသတာလောကကျေကြရတယ်မူလောကရဲ့အဝိမကိစ္စတွေမကျေကြဘူးလားကျေကြတယ်ဘုရားနဲ့တော့ဒီဘယ်ကြောက်လားအပေါ်ကအမှုလုံးမှာရောက်ကြတာနော်အဲ့တော့ကျော်တော့ကျော်တယ်ပဲလူတွေကျော်သားမှုလို့ဆိုကျော်လာလားကျော်တာကလည်းမကောင်းကျော်ကောင်းကျော်လို့သမျိုးမရှိလားဒါကျော်တယ်ကလည်းကောင်းကျော်တဲ့ကျော်ကိုပြောတာကျော်မှာလားမကျော်ဘူးဟုတ်ပြီလားကောင်းကျော်ကျော်ဖို့ဆိုတာသိပြီးပြီးတယ်မကောင်းကျော်လည်းမကျော်ဘူးလားကောင်းကျော်လည်းကျော်တာပဲဟုတ်ပြီလားအခုဘုရားအကားလို့မကျော်ဘူးလားဒီလိုဥစ္စာကြီးလည်းမကျော်ဘူးလားဘယ်ကြတာကားလဲဘုရားကလည်းဘုရားရှိတယ်ဆိုတော့အလေးလေးရတာနော်သက်ကလေးစိတ်ရှိတယ်ကလည်းလည်းကြတာဘယ်လိုတောင်းပြီးရှိတယ်ကတောင်းပြီးကိုရေပုံနဲ့ပုဂ္ဂိုလ်တွေကလည်းတက်ကြည့်ဘလုံးစိတ်နဲ့ပြောတာလည်းဒီလည်းကဘာပြောလဲဘာပြောလဲမကောင်းတော့ဟုတ်ပြီလားအဲ့ဒါဘုရားကလည်းမပြောဘူးလားဘာပြောလဲတော်ပြီလည်းမပြောဘူးလားဘာပြောလဲဟုတ်ပြီလားဟုတ်တယ်ဒီကဘုရားကလည်းဒီအမလေးတရားနာလို့ရတယ်ဒီကလေးကလည်းပြောလိုက်တာ
ဒါကြတဲ့ကကျော်တယ်ပေါ့ကျော်တယ်ပေါ့အပ္ပဒါကဟာအဲ့ဒီကိုကကျော်တဲ့နေရာကအဲ့လိုကောင်းတဲ့နေရာကကျော်ဖို့မလိုဘူးလားဟုတ်လားအတုံးကလည်းရတာကပြည့်စုံအတုံးကလည်းရတယ်ဆိုတာကသက္ကနာသဘောဝလို့ဟုတ်လားအဲ့ဒီကောင်းတဲ့ကျော်တဲ့အရာကအတုံးကလည်းရတာကသဘောဝလားသတ္တန္တရာလုံးလားသတ္တန္တရာလုံးဒါကြောင့်လို့ဒီလိုပြီးတော့အကျင့်စာရိတ္တကိုအကျင့်ရှိတဲ့ပုဂ္ဂိုလ်ကဘာကြည့်လဲအကျင့်စာရိတ္တကိုကြည့်တယ်အိမ်မှာကောင်းလို့လုပ်တယ်ဆိုလို့ရှိရင်ပြည့်စုံကြည့်ရမှာလားအကျင့်စာရိတ္တကြည့်ရမှာလားအဲ့ဒါဒီပြည့်စုံကြည့်ကြတော့မှကြားတဲ့အိမ်မှာပြီးလို့တခါတော့အယတနာဘောဂနာဖြစ်ဒိဋ္ဌာဖြစ်လို့တခါတော့ဟာဒုက္ခတွေရောက်တယ်ဒုက္ခတွေကြီးတယ်ဟာဒီလိုမရှိတာကဘယ်လိုအကျင့်စာရိတ္တကောင်းရှားလို့ဆိုလို့မရဘူးလားရတယ်ပြည့်စုံကြည့်တယ်အကျင့်စာရိတ္တမကောင်းအဲ့ဒါတွေအကုန်လုံးကိုဒါဆက်လာပြီးတာကအကုန်လုံးသိကြတဲ့ဒုက္ခရတဲ့သဘောကြီးရဲ့ဟုတ်လားဒါလည်းကြောင့်လည်းအကျင့်စာရိတ္တကအမှန်တရားအရေးကြီးတယ်။ဒါကြောင့်လည်းကြောက်ကြတဲ့ဒီကနေ့ကောင်းတာလည်းကြောက်ကြလို့မလိုဘူးလား။ဒါကြောင့်လည်း